ရှင်ကျမတို့ရဲ့မြမ TV Channel လေးကနေပြန်လည်ကြိုဆိုလိုက်ပါတယ်ရှင်ကျမတို့ရဲ့ Channel လေးဟာဆိုရင်စယ်ဒီတို့ရဲ့သတင်းများအမှုပညာရှင်တို့၏အတွင်းရေးသတင်းများကိုတင်ဆက်ပေးနေတဲ့ Channel လေးဖြစ်ပါတယ်ရှင်ကျမတို့ရဲ့ Channel လေးကို Subscribe မနှဲ့ရသေးဘူးဆိုရင် Subscribe နှိပ်ပြီးအားပေးခဲ့ကြပါနော်ဒီနားကခေါင်းလောင်းလေးကိုလည်းတီးပေးကြပါရှင်ကျေးဇူးတင်ပါတယ်ရှင်အားလုံးပဲမင်္ဂလာပါခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်ဒီနေ့တင်ဆက်ပေးသွားခြင်းတဲ့အကြောင်းအရာလေးပါတော့ချစ်ကင်ကိုရှာထားတဲ့ပတ်စံလေးသုံးမကုန်တော့တာကြောင့်အမေရိကန်နိုင်ငံမှာနောက်ထပ်နှစ်ကြိမ်မင်္ဂလာဆောင်လိုက်တဲ့စမိုင်းရဲ့အကြောင်းလေးပဲဖြစ်ပါတယ်ခင်ဗျာချစ်ပရိသတ်ကြီးတို့ရဲ့ယနေ့ချိန်ဒီတိုင်းတယောက်ကိုတယောက် surprise လေးတွေကြီးနူးစရာလေးတွေနဲ့ပြည့်နှက်နေတာကတော့စမိုင်းတို့ဇနီးမောင်နှံပဲဖြစ်ပါတယ်နော်မြန်မာနိုင်ငံရဲ့ထိတ်တန့်စိတ်လေးတယောက်ဖြစ်ပြီးပရိသတ်တွေအားကျနေရတာပေါ့နော်ပြောချင်ကြကောင်းတယ်မိသားစုဘွားလေးကိုလည်းပိုင်ဆိုင်ထားတာပါသူတို့မိသားစုလေးဟာခုမှတော့နိုင်ငံခြားမှာတွားရောက်နေထိုင်တာပါစီးပွားရေးတွေလည်းအောင်မြင်သူတယောက်ဖြစ်တာကြောင့်ပရိသတ်တွေအမြဲအားကျနေရတဲ့သူလေးပါပဲနော်ပုံရိပ်လေးတွေအတိုင်းကိုလည်းလူမှုကွန်ရက်မှာအမြဲတင်လေးရှိတာပေါ့နော်ခုမှလည်းသူတို့ဇနီးမောင်နှံနှစ်ယောက်ဟာပရိသတ်တွေအံ့ဩအားကျစေမယ်ပုံရိပ်လေးတွေကိုတင်ပေးထားပါတယ်နှစ်ယောက်ဟာအနောက်တိုင်းဝစ်စုံတွေဒုသမီးဝစ်စုံတွေနဲ့ကဘာကျော်နေရာဖြစ်တယ်လော့ဗီကမှယုံနေကြတာပါနော်ဘလိုတော်မိုင်းနေလဲဆိုတာကတော့အောက်ကပုံရိပ်တွေကိုကြည့်ပြီးအားပေးသွားကြပါဦးခင်ဗျာချစ်ပရိသတ်ကြီးတို့အတွက်ကျွန်တော်တင်ဆက်ပေးလိုက်ပါတယ်နော်